အဲ့တော့မြောက်ပြည်မြို့ရဲ့လက်ရှိအခြေအနေကတော့နံပါတ်1တစ်ချက်ထိုင်းသတင်းတွေမှာကတော့အကြမ်းမစစ်ကောင်စီမရောက်နိုင်သည့် KNU ကိုစစ်ရှုံးသွားပြီဆိုတဲ့ကြေညာချက်တွေကတော့ဒါထွက်ပေါ်နေပါပြီเนาะထိုင်းသတင်းတွေကိုကြည့်လိုက်ထိုင်းသတင်းတွေမှာဗာကြေညာထားတယ်လေKNU ကိုအကြမ်းမစစ်ကောင်စီမရောက်နိုင်စစ်ရှုံးသွားပြီဆိုတော့မှကြေညာချက်ကထွက်ပေါ်နေတယ်ဒါသည်ထိုင်းသတင်းတွေကိုနံပါတ်1ကြည့်ရမယ်နံပါတ်2တစ်ချက်ကနံပါတ်1တစ်ချက်ကဘာလဲဆိုတဲ့အခါကျတော့ဒီဟိုမဲဆောင်းတဲ့မြောက်ရီတရားအခြေအနေတွေကိုဒါကျွန်တော်ကြည့်ရမယ်မဲဆောင်းတဲ့မြောက်ရီရဲ့တရားအခြေအနေတွေကကျွန်တော်ဒီနေ့ညနေပိုင်းအထိကိုကျွန်တော်ကြည့်ကြည့်လိုက်တဲ့အခါကျတော့မဲဆောင်းကနေပြီးတော့မှမြောက်ရီဘက်ကိုကူးမဲ့ကားတွေကိုပေါ့နော်အဲ့ဒါတွေကိုဒါဒီနေ့ရပ်တန့်ထားတာကိုဒါကျွန်တော်တွေ့ရပါတယ်အားလုံးပဲမင်္ဂလာပါခင်ဗျာ။ညောင်နေ channel ကနေကြိုဆိုပါရစေ။ကျွန်တော်တို့ရဲ့ channel ကဆိုရင်နေ့စဉ်မြန်မာနိုင်ငံအတွင်းဖြစ်ပေါ်နေတဲ့နိုင်ငံရေးစီးရဲတိုက်ပွဲသတင်းတွေကိုတင်ဆက်ပေးတော်မူတဲ့ channel ပဲဖြစ်ပါရစေခင်ဗျာ။ဒါကြောင့်မလို့ကျွန်တော်တို့ရဲ့ channel ကို subscribe လေးပြုလုပ်ပေးပြီးစောင့်မျှော်အားပေးကြဖို့အတွက်တောင်းဆိုပါရစေခင်ဗျာ။ကြည့်ရှုသူများကိုအထူးပဲကျေးဇူးတင်ရှိပါရစေခင်ဗျာ။နောက်တွေ့ရပါတယ်။အဲ့တော့ညောင်မဲဆောက်ကနေညောင်တွေကိုသွားမဲ့ကားတွေကိုမသွားခိုင်းထားသေးတဲ့အနေအထားမျိုးကြာကျွန်တော်တွေ့ရတယ်။နော်။တွေ့ရတယ်။ပြီးတော့ထိုင်းဘက်မှာမဲဆောက်ဘက်မှာမဲဆောက်ဘက်မှာမြောက်ပြည်ဘက်ကစစ်ပွဲအထံတွေကိုမကြားရအောင်သူတို့ဘက်ကလည်းဒီထိုင်းမြန်မာဒီဘက်ထိုင်းဘက်ကနေပြီးတော့မှမဲဆောက်ဘက်အဝင်သားလေးမှာပွဲလုပ်ပေးထားတယ်ပွဲလုပ်ပေးထားတယ်အဲ့ဘာကြောင့်ပွဲလုပ်ပေးထားလဲဆိုတဲ့အခါကျတော့မြောက်ပြည်ဘက်ကနေပြီးတော့မှအဲ့အထံတွေကိုဒီဘက်မဲဆောက်မှာရှိနေတဲ့ထိုင်းပြည်သူလူထုတွေမကြားအောင်ပေါ့နော်သူတို့ပွဲလုပ်ပေးထားတယ်နောက်ပွဲလုပ်ပေးတာလေဟိုဘက်ကတနက်ပြစ်တဲ့အတန်နေမြောက်ရီမျိုးဘက်ကတနက်ပြစ်တဲ့အတန်နေနော်အဲ့ဒီဘက်ကအတန်နေနောက်လက်နေကြီးအတန်နေဒီဘက်မဲဆောက်ဘက်ကိုအဲကြားမှဆိုးလို့နော်ကြားမှဆိုးလို့သူတို့ဒီဘက်ကနေပြီးတော့မှထိုင်းဘက်ကနိုင်ငံရေးထိန်းတာအရန်တော့တယ်နော်ထိုင်းဘက်ကနိုင်ငံရေးထိန်းတာအရန်တော့တယ်သူကရုပ်တာမဟုတ်ဘူးထိုင်းကမရုပ်မှာပါဘူးထိုင်းကရုပ်တယ်လို့သူကပြောလို့မရဘာဖြစ်လို့လဲဆိုတော့သူ့နိုင်ငံမှာရှိနေတဲ့သူ့ရဲ့ပြည်သူတွေပေါ့အထိတ်တလန့်မဖြစ်အောင်သူပွဲလုပ်ပေးထားတာလေဒီဘက်မှာဒါရုပ်တာတော့မဟုတ်ဘူးเนาะအဲ့ဒီတစ်ချက်တော့ကျွန်တော်နားထောင်အောင်เนาะအဲ့တော့သူက CE အမြင်နဲ့ပဲဒါကျွန်တော်ကနားထောင်เนาะကျန်တဲ့အမြင်တွေကိုကျွန်တော်ပေးချိန်တာ CE အမြင်နဲ့ဆိုလို့ရှင်ထိုင်းကမဲဆောက်မှာရှိနေတဲ့ထိုင်းပြည်သူလူထုအကြောင်းအလန့်နေမဖြစ်အောင်သူကတော့ဒီထိုင်းမြန်မာချစ်ကြည်ဒရနာမှာသူပွဲဈေးတန်းနေလုပ်ပေးထားတယ်။ဈေးတန်းနေလုပ်ပေးထားတာကိုဒါကြောင့်တွေ့ရတယ်။ဒါပေမဲ့မြောက်ရီဘက်မှာစစ်ဖြစ်လားမဖြစ်ဘူးလားဆိုဘယ်လိုသိလို့ရလဲဆိုလို့ရှင်အဲဒီမဲဆောက်ကနေမြောက်ရီကူးမဲ့လမ်းနေမှာတော့တံတားမှာမြန်မာကားတွေကအများကြီးပဲအကောလုံးအဲ့ဒီမှာအကောလုံးကဟိုတန်းစီထားတယ်ပေါ့။နော်တန်းစီထားတယ်အဲအဲ့အချက်ကတော့ဒါကျွန်တော်ကတွေ့ရတယ်အဲ့တော့ယခုလက်ရှိအချိန်မှာတော့မဲဆောက်ဘက်ကိုရောက်နေတဲ့မြန်မာပြည်သူပြည်သားရေအမြောက်ရီဘက်ကိုကားပါတဲ့သူတွေကသွားလို့ကမလွယ်သေးဘူးဘာဖြစ်လဲဆိုတော့ဒီမဲဆောက်နဲ့မြောက်ရီကူးတဲ့တံတားမှာလောလောဆယ်ကဂျမ်းဖြစ်နေတယ်ပိတ်ထားတယ်နော်ပိတ်ထားတယ်နောက်တော့မှဒီအသတင်းသမားတွေတော်တော်များများပဲသတင်းယူနေကြတာလေဒါကျွန်တော်တွေ့ရတယ်နော်အဲတော့လေးကိုတွေ့ရတယ်အဲ့တော့ဟိုအပြင်အခြေအနေကိုသုံးသပ်ကြည့်လိုက်လို့ရှိရင်ဟိုဘက်မှာစစ်မဖြစ်တဲ့ပုံစံလိုမျိုးလေးတော့တွေ့ရတယ်တကယ်တော့စစ်ဖြစ်နေတာဒါပေမဲ့ထိုင်းသတင်းကိုသွားကြည့်လိုက်တဲ့အခါမှာထိုင်းသတင်းမှာအကြမ်းမစစ်ကောင်စီမင်းအောင်နိုင်သည် KNU ကိုစစ်ရှုံးသွားပြီဆိုတဲ့အကြောင်းအများကြီးထွက်နေအများကြီးထွက်နေကျွန်တော်တို့ဒီညပြောတာကိုသေချာနားထောင်ကျန်တဲ့အကြောင်းအရာတွေကိုခဏလေးပြီးပြတာဒီကြကြနားတော့မြောက်ရီအကြောင်းပြောနေတယ်အဲ့ဒါကိုအောင်အောင်နောက်တဲ့ထဲတာသဘောပေါက်လားမြောက်ရီအကြောင်းပြောနေတယ် live ပိုင်ရှင်ဒီဒီလောက်ပဲပြောလို့ရမယ်ကြည်ကြဲလောင်လောင်ပြောလို့မရဒီလောက်ပဲပြောလို့ရမယ်ဒီလောက်ပဲပြောလို့ရမယ်ကြည်ကြဲလောင်လောင်ပြောလို့မရနှစ်ချက်တက်နာတာစိတ်ညစ်ပါတယ်နော်စစ်ဖြစ်နေပါတယ်ဆိုရင်မှကိုယ်ကြည်ကြဲလောင်လောင်လာပြောခိုင်းနေတဲ့လူကရှိတယ်စစ်ဖြစ်နေတယ်เนาะ
အဲ့တော့ဆေးဖြစ်နေတယ်ဆေးဖြစ်နေတဲ့အတွက်ကြောင့်ဘလို့သိနိုင်လဲထိုင်းသတင်းကိုကြည့်ထိုင်းသတင်းမှာ KNU မအားလာဆေးရှုံးပြီဆိုတဲ့အကြောင်းပြောနေတာလေအများကြီးပဲဒီနေ့ကိုအထူးချက်ရအောင်တက်လာတာเนาะဂျင်းပြည်နယ်ကိုဂျင်းပြည်နယ်ကိုမအားလာမရောက်လာဆေးရှုံးသွားပြီဆိုတဲ့အကြောင်းပေါ်ပြနေတာအများကြီးပဲအဲ့နံပါတ်1တစ်ချက်နံပါတ်2တစ်ချက်ကမဲဆောက်ဘက်မှာရှိနေတဲ့မြန်မာမြောက်ပြည်ဘက်ကိုကူးမဲ့ကားတွေကကူးလို့မရသေးဘူးတန်းစီပြီးစောင့်နေရတယ်เนาะတန်းစီပြီးစောင့်နေရတယ်နောက်တစ်ခုကဒီမြောက်ပြည်ဘက်ကိုကူးမဲ့တံတားမှာချစ်ချစ်တံတားမှာအဲ့အဝင်ပေါက်နာမှာပဲထိုင်းရဈေးရောင်းပွဲတော့လုပ်ပေးထားတယ်ဘာကြောင့်ဈေးရောင်းပွဲတော့လုပ်တာလဲဆိုတဲ့အခါကျတော့ဘာကြောင့်ဈေးရောင်းပွဲတော့လုပ်တာလဲဆိုတဲ့အခါကျတော့မြောက်ပြည်ဘက်ကနေပြီးတော့မှလက်နက်ကြီးထူတဲ့အတန်းတွေတိုက်ပွဲဖြစ်တဲ့အတန်းတွေကိုထိုင်းဒီဘက်မဲဆောက်မှာရှိနေတဲ့ထိုင်းပြည်သူလူထုအတန်းကြားလို့မရအောင်ပေါ့နော်အာယုံလွှဲပေးထားတာအဲကြောင့်ဒီဘက်မှာပွဲလုပ်ပေးထားတယ်နော်အဲ့ဒါလေးတွေဒါကျွန်တော်နားလဲရမယ်တကယ်တော့ဟိုဘက်မှာဆစ်ဖြစ်နေနော်ဟိုဘက်မှာဆစ်ဖြစ်နေမြောက်ရီသာဆိုးအောင်ဆိုရင်တော့အကြံမှာတော့ဒင်းပြည်နယ်မှာတော့စီးပြီတခုတတိထားမယ်နော်ရန်သူကိုရှော့မတွက်နဲ့ဆိုးဝင်းကိုတိုင်တောင်ပိုင်းကိုဆင်းလာပြီသဘောပေါက်လားဆိုးဝင်းကိုတိုင်တောင်ပိုင်းကိုဆင်းလာပြီဆိုးဝင်းကိုတိုင်ကရင်ပြည်နယ်စည်ရေးကိုသူကိုတိုင်ဦးစီးနေပြီဆိုးဝင်းကိုတိုင်မအားလာသူ့ရဲ့နောက်ဆုံးသောလက်နက်ကိုထုတ်သုံးလာပြီနော်မရောက်လန်သူ့ရဲ့နောက်ဆုံးသောလက်နက်တွေကိုထုတ်သုံးလာပြီအာနာရှင်เนี่ยဆိုးဝင်းကိုတိုင်တောင်ပိုင်းကိုဆင်းလာပြီနော်အဲ့တော့စည်ရေးရကျွန်တော်တို့သုံးသပ်လို့ရတဲ့အနေအထားတစ်ခုကဒီမော်လမြိုင်ဘက်တီရောက်တယ်ဆိုးဝင်းမော်လမြိုင်ဘက်တီကိုရောက်တဲ့အနေအထားတွေဒါကျွန်တော်တွေ့ရတယ်ဖန်ဘက်တီကိုဆိုးဝင်းရောက်တဲ့အနေအထားတွေဒါကျွန်တော်တွေ့ရတယ်နော်ဒီဘက်မှာတော့တီးတီးတားကြီးမြောက်ပြည်ဘက်မှာတော့ဆိုးဝင်းလာလို့တော့မရတော့ဘူးနော်အဲ့ဒါတော့ဒါကျွန်တော်ကျင်းသေးတယ်တခုပဲကရင်ပြည်နယ်မှာကျွန်တော်ပြောချင်တယ်အသားရတော့လောင်းမထွက်နဲ့ဒီပွဲကနောက်ဆုံးပိတ်ပွဲဖြစ်ဖို့ရေးကြီးတယ်ကရင်ပြည်နယ်မှာစကားစနဲ့လုံးဝကိုအဲကျွန်တော်တို့အပြက်ကိုဒါကျွန်တော်တို့ရှင်းထုတ်ပြရမယ်ပွဲဖြစ်တယ်နော်ရှင်းထုတ်ပြရမယ်ပွဲဖြစ်တယ်ဒီနေ့တနေ့လုံးမဲဆောက်ဘက်ကိုမြောက်ပြည်မှာရှိနေတဲ့ဘောမားတွေအများကြီးပဲပြေးလာတာစကားစာနဲ့ပတ်သက်တဲ့ဘောမားတွေအများကြီးပဲအများကြီးပဲဟိုကုန်းလန်းနေလဲပြေးလာကြတယ်ရေလန်းလဲပြေးလာကြတယ်သူတို့မြောက်ပြည်မှာမနေရဘူးလေမြောက်ပြည်မှာနေလို့ရှိရင်ပြည်သူ့ဘက်တော်သားတွေကမြောက်ပြည်မျိုးကိုကြီးစိုးလိုက်တဲ့အခါကျလို့ရှိရင်ဒီကောင်တွေလိုက်ရှင်းมาကြောက်တဲ့တို့ကြောက်မြောက်ပြည်မှာရှိနေတဲ့စကားစာရဲ့ဘောမားတွေပေါ့နော်စကားစာရဲ့တောက်တိုင်တွေအားလုံးကထိုင်းနိုင်ငံဘက်ကိုပြေးလာကြတာအများကြီးပဲတန်းစီနေရပဲเนาะအဲ့ဒါမျိုးဒီနေ့ကကျွန်တော်ပြပြမယ်မြောက်ပြည်မှာလက်နက်ချတယ်လက်နက်ချတယ်အလံမျိုးထောင်တယ်ဆိုတဲ့ကောင်တွေကအဲ့ဒီမှာသစ္စာပေါက်လေးပွားတယ်ဒါကျင်းတည်ပြောလို့ရတယ်ဒါကြောင့်ကျွန်တော်ကျင်းတည်ပြောလို့ရလဲဆိုတဲ့အခါကျတော့ဒီမြောက်ပြည်မှာဂျင်းပြည်နယ်မှာလက်နက်ချတယ်အလံမျိုးထောင်တယ်အဲ့ဒီမှာသစ္စာပေါက်လေးပွားတယ်အဲ့ဒီတော့စီးရလှည့်စားမှုပါတာပေါ့ကျွန်တော်နေ့လည်တော့လည်းပြောရနော်အခုလည်းတခါထပ်ပြောပါမယ်အဲ့တော့လက်နက်ချခိုင်းတယ်အလံပြူထောင်ခိုင်းတယ်အဲ့ဒါစကားစကိုရံကလက်နက်ချခိုင်းတာစကားစကိုရံကအလံပြူထောင်ခိုင်းနေတာနော်ထောင်ခိုင်းတယ်ဘာဖြစ်လို့လက်နက်ချခိုင်းလဲဘာဖြစ်လို့အလံပြူထောင်ခိုင်းလဲ PDF တည်းရဲ့အားနည်းချက်နော် KND အဲဒီ KNL ရဲ့အားနည်းချက်တွေ C ရဲ့အားနည်းချက်တွေကိုသိအောင်လို့လက်နက်ချခံလိုက်တာအလံမျိုးထောင်ခံလိုက်တာသူသားယူနဲ့အလံမျိုးလာထောင်နေရမဟုတ်ဘူးသဘောပေါက်လားသူကသူ့ရဲ့ spirit ရဲ့မာယာပါတယ်အဲ့ဒီ spirit ရဲ့မာယာနဲ့သူကအလံမျိုးထောင်ခံလိုက်တာမင်းအောင်လိုင်ကိုယ်တိုင်အလံမျိုးထောင်ခံတာဆိုဝင်းကိုယ်တိုင်အလံမျိုးထောင်ခံတာအလံမျိုးထောင်ပြီးတော့မှဂိမ်းပြည်နယ်မှာရှိနေတဲ့ဒီကျွန်တော်တို့တိုင်းရင်သားလက်နက်ကန်တွေရဲ့အားနည်းချက်တွေ PDF တွေရဲ့အားနည်းချက်တွေနော်ဘယ်လိုမျိုးလဲအဲ့ဒီ view ဟာတွေကိုသူတို့အမြန်စုံစမ်းခိုင်းလိုက်တာသူတို့အလံမျိုးထောင်နဲ့လက်နက်ချတယ်စိုးဝင်းရောက်လာတယ်တွေ့လားစိုးဝင်းချက်ချင်းရောက်လာတယ်တွေ့လားအဲ့ဒါသူယူသားယုံမဟုတ်တော့ပေါက်လားစိုးဝင်းကရောက်လာတယ်မြန်တယ်နော်စိုးဝင်းရောက်လာတယ်အဲ့ဒါဒီအရှိမအလံမျိုးထောင်ပြီးလက်နက်ချတဲ့အထဲမှာတရှူတွေအများကြီးပါတယ်စကားစားကိုသတင်းပေးတဲ့ကောင်တွေအများကြီးပါတယ်တော့ပေါက်လားတော့ပေါက်လား
เนาะအဲ့ဒါကြောင့်မလို့ဒီမြောက်ရီမှာလက်နဲ့ချတဲ့အလံမြူထောင်တဲ့သူတွေကသူတို့နဲ့ပတ်သက်တဲ့ဖုန်းတွေသူတို့ရဲ့ခန္ဓာကိုယ်တွေစစ်ဆေးဖို့အတွက်လိုအပ်တယ်เนาะသူတို့စကားစာနဲ့ပတ်သက်တဲ့အရာတွေဆက်နွယ်မှုတွေဒီအရာတွေကိုစစ်ဆေးဖို့အတွက်လိုအပ်တယ်သူတို့လက်နဲ့ချတာဆိုတာအချိန်တိုအတွင်းမှာစစ်ဗျူဟာအရာအကြမ်းဖက်စစ်ကောင်စီမင်းအောင်လှိုင်ကိုတရင်ပိုးကြတာဖြစ်တယ်မကြောက်ဘူးနောက်ရက်ကျတော့စိုးဝင်ရောက်လာတယ်เนาะစိုးဝင်ရောက်လာတယ်စိုးဝင်ရောက်လာပြီးတော့မကြောက်ဘူးเนาะ295ปีหน้ามาไต่เลยเนี่ยบ้งละเจเลยตบป่าวเลยเนาะไต่เลยเนี่ยบ้งละเจเลยไอ้เหล่านี้บ้งละเจได้อกั่วเตียตูยูตายูมาหอบป่าวหลุดาจารย์เราบอกขึ้นเลยเออสากะซาเราโจอูด้าเนี่ยโทราผิดเลยเราตะกั่วเกมปีเนี่ยมาเล่นเนี่ยชะเลยอัญญังกันเลยสรุปရှင်มีเปียมาชื่อนี่ได้สกันอติติยาเลยเล่นเนี่ยชะโหลดเลยอกูว่ามีเปียมาชื่อนี่ได้สกันอติติยาแล้วเนี่ยไม่ชาได้อู้ก้าวมาหนีได้เราต้องมานับเพียงตะแยกสร้างพี่อู้มั้ยมานับเพียงตะแยกมากินปีเนี่ยมาชื่อนี่ได้สังฆาสายะสักขันอติตีแล้วเนี่ยไม่ชาวุสรุปเช่นเราปีดูลูลูเนี่ยอู้ตายมั้ยตบป่าวเลยเนาะปีดูเนี่ยอเส้นเนี่ยเปลี่ยนอ่ะเราอ่ะดีไต่เว้าตายนี่อ่ะตะอู้เดียวนำแมก้าวยาบุด้วยตายนี่อ่ะไม่ออกดอลลาร์อภเวอซีตะคู่นำแมยาบุตายนี่อ่ะแหละไม่ออกกินปีเนี่ยปอมาอานาชินนี่ที่ฉีกโกลุไม่อยากไต่ปวยวนปีนี่ล่ะဖြစ်တယ်กินปีเนี่ยที่กอตูเลปีเนี่ยဖြစ်ဖို့အတွက်เฟเดอรัลปีเนี่ยကြီးဖြစ်ဖို့အတွက်ကချင်ကယားကရင်ချင်းပမာမော်ရခိုင်ရှမ်းကအကုန်ပူးပေါင်းပြီးတိုက်ပီးနေတာဖြစ်တယ်အဲ့ဒါကြောင့်กินปีเนี่ยပေါ်မှာသူကกินလူမျိုးကယူသားတယ်အရင်ယူရှင်းတယ်သူကပြောလိုက်လို့ရှင်อินอินอินဖြစ်သွားတာသူ့ရဲ့อินอินอินပေါ်မှာစကားစကားအနိုင်ယူသွားတာနောက်ကျတော့ဓာတ်နဲ့ထူထူသွားတာဟိုကောင်စားကစားကဂျလေလေသဘောပေါက်လားစားကစားကဂျလေသူကဂျလေအကွက်တီရိုက်တာအဲ့ဒီဂျလေအကွက်တီရိုက်တဲ့အရာတွေကိုကျွန်တော်တို့ပြည်သူပြည်သားတွေကအကုန်ဝိုင်းထိန်ပေးနေတာအဲ့တော့မနှက်ပြန်တရက်မှမအချိန်ဤလုံးဝမထူးဘူးဆိုလို့ရှိရင်เนาะဒီစားကစားတွေနဲ့ပတ်သက်ပြီးကျွန်တော်တို့ပြည်သူလူထုအားလုံးဝင်တိုက်ပေးရအောင်เนาะဝင်တိုက်ပြရတော့မယ်။တော့ဘင်းဆွဲတုပ်အာကျွန်တော်မလေးအဝတ်တက်တဲ့ကိုတခုနဲ့โอเคကျွန်တော်ပြောပြီโอเคအဲ့တော့ပြည်သူဝင်တိုက်ပေးဖို့အတွက်လိုအပ်တယ်။ပြည်သူဝင်စော်ပေးဖို့အတွက်လိုအပ်တယ်။เนาะပြည်သူဝင်တိုက်ပြီးဖို့အတွက်လိုအပ်တယ်ပြည်သူကဝင်စော်ပြီးဖို့အတွက်လိုအပ်တယ်เนาะဘလို့ဝင်စော်မလဲစကားသာဘကဆက်လက်ပြီးခေါင်းမာနေတယ်ဆိုလို့ရှင်ကျွန်တော်တို့ပြည်သူလူထုအားလုံးကငြိမ်သီးဖို့တွေအာလူသီးဖို့တွေအကုန်ပတ်မှုပေးရတော့မှာဖြစ်တယ်ပြည်ပြည်နဲ့တော့ကိုနောက်ကျွန်တော်တို့ဒီနေ့ထိုင်းတရင်မှာကျွန်တော်တို့သုံးသပ်ပြီးသွားပြီမြောက်ရီကနေပြီးတော့ထပ်အရေးပါတယ်ညောင်ရီယာရန်ကုန်တက်တော့ရေးပါသေးတယ်။တကယ်ရေးပါသဘောပေါက်လားမသိဘူး။စရဲ့ view ဟာအရာတိုင်းပြည်ရဲ့လမ်းပန်းဆက်သွယ်ရေးအရာညောင်ရီယာနေပြည်တော်ထက်ရေးပါတယ်။ညောင်ရီယာရန်ကုန်တက်လည်းရေးပါတယ်။နော်။ညောင်ရီကြရင်စကားစား80ရာခိုင်နှုန်းလောက်ကြောက်ပါတယ်။သဘောပေါက်လားမသိဘူး။ညောင်ရီကြရင်ညောင်ရီကြရင်စကားစား80ရာခိုင်နှုန်းကြောက်เนาะအဲ့တော့မြောက်ရီကြာလို့ရှင်စကားသာ80ရာခိုင်နှုန်းတော့ကြာထိုင်းတဲ့မှာဒီတိုင်းနေအများကြီးပြောနေကြပြီအကောလုံးထိုင်းကကျွန်တော်တို့မြန်မာပြည်သူပြည်သားတွေတက်တော့စိတ်ဝင်စားသေးတယ်ထိုင်းနိုင်ငံကလေထိုင်းနိုင်ငံကြီးချင်းနေတွေကကျွန်တော်တို့မြန်မာပြည်သူပြည်သားတွေကမှတကြံဝအာဝန်ဆိုင်နေသေးတာထိုင်းတတိနေသွားကြည့်မြောက်ရီမြောက်ရီမြောက်ရီမြန်မာပြည်မြန်မာပြည်မြောက်ရီဒါပဲသူတို့အာဝန်ဆိုင်နေတာဒါလားအကြီးကျယ်အောင်ဆိုင်တယ်ကျောင်းမြတ်ပြည်သူပြည်သားတွေကတကြမှာကဲဖို့အတွက်အောင်ဆိုင်နေတာနော်ထိုင်းနိုင်ငံကြီးတရင်နေတော့ကြည့်လိုက်မြောက်ရီမြောက်ရီမြောက်ရီပြင်းပြင်းနဲ့မြောက်ရီနော်
အဲ့ဒါမျိုးဖြစ်နေကြတယ်အဲ့ဒါကြောင့်အဲ့တော့မိဘကြီးကိုမောင်နှမတွေအားလုံးကျွန်တော်တို့ဒီကင်းပြင်းနဲ့ကိုဝန်းရံပေးပါ